Here we go. 6, 5, 4, 3, 2. Do you question whether the program's worth the cost in money and in lives? You're down here and you look up and you don't think about it too much, but space exploration changes your perception. ရှင်စီးတီးမှာကြာငါးသောင်းမှုအထက်ဝယ်ယူပြီးပရီမီယံမမ်ဘာကတ်တွေကိုရယူလိုက်ပါမင်္ဂလာပါရှင်ဂျက်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဂျက်ပရိသတ်များအလုံးအတွက်အခုဒီချိန်လေးကနေကျွန်မတင်ဆက်ပေးသွားမယ့်အကြောင်းအရာတစ်ခုကတော့လူတယောက်အာဃာတတွေကိုလွင်မျောသွားရင်ဘာဖြစ်မှာလဲဆိုတဲ့အကြောင်းအရာဖြစ်ပါတယ်ပရိသတ်များရှင်လက်ရှိရှာဖွေတွေ့ရှိသလောက်ကတော့အာကာသဟာနယ်နိမိတ်ကန့်သက်ချက်မရှိပါဘူးဒီမဲနဲ့နေတဲ့အရာကြီးဟာဆွဲဆောင်မှုရှိပြီးတော့လှုပ်ဝက်စမ်းကြေတာကိုတော့ပရိသတ်တို့အားလုံးသဘောတူရပါလိမ့်မယ်ရှင်အာကာသကြီးဟာနှစ်ပေါင်းများစွာလူတွေကိုဆွဲဆောင်နေပါတယ်ရှေးရခင်ကလေးကကျမတို့တွေဟာကြဲတရားတွေကိုကောင်းကင်ပေါ်မော်ကြီးမှပြင်ခဲ့ရတယ်တစ်ချိန်တည်းမှာပဲအာကာသဟာလှလဲလှသလိုကြောက်လန့်မှုတွေလည်းပြီးခဲ့တယ်တခါတလေမှာလူတွေကိုသေစေနိုင်တယ်တကယ်လို့အာဂါသရဲမှာခီးသွားနေတဲ့လူတယောက်ဟာမတော်တဆအာဂါသရှင်ကနေအပြင်ကိုရောက်သွားခဲ့ရင်အဲ့လူဟာဘာတွေဆက်ဖြစ်နိုင်မလဲဆိုတာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကဲအစင်းသင်းဖြစ်ပြီဆိုရင်တော့ကျွန်တော်တို့ဗီဒီယိုလေးကိုစတင်လိုက်ရအောင်ပရိသတ်ကြီး19ရာစုနှစ်အစောပိုင်းမှာလူသားတွေဟာပထမဦးဆုံးခြေလန်းအဖြစ်နဲ့အာကာသတွေကိုပြန်တန်းဖို့အတွက်ကြိုးစားခဲ့ကြတယ်။အဲ့နောက်ပိုင်းသိပ္ပံပညာရှင်တွေယုံကြည်ထားတာကကမ္ဘာဆွဲအားထက်ပိုများတဲ့အာကာသဒုံးပျံတွေကိုတီထွင်နိုင်မှသာအာကာသတွေရောက်နိုင်မယ်ဆိုတာပဲဖြစ်ပါတယ်ရှင်။ကမ္ဘာကြီးရဲ့လေထုလွာကနေလွတ်သွားနိုင်မယ်လို့သူတို့ကယူဆကြလို့ပါ။ဒါပေမဲ့သူတို့ဟာစွမ်းအင်ပြေးွားတဲ့ရှင်ကိုမတီထွင်နိုင်ခဲ့ကြပါဘူး။နှစ်ပေါင်းများစွာကြာပြီးကဘာစစ်ကြီးပြီးသွားတဲ့အခါမှာတော့အာကာသစူးစမ်းလေ့လာခြင်းတွေကိုတဖန်စိတ်ဝင်စားလာခဲ့ကြတယ်။1958ခုနှစ်အောက်တိုဘာ4ရက်နေ့မှာပထမဦးဆုံးဆိုဗီယက်ယူနီယံမှာလူလုံဂျိုရူးဖြစ်တဲ့ Sputnik 1ကိုဂျိုပတ်လန်းနဲ့ကိုလွှတ်တင်ခဲ့ပါတယ်။အဲ့ဒီရင်ဟာစလုံးပုံစံရှိပြီးတော့ Internas ပါပါတယ်။အလေးချိန်အားဖြစ်တော့ 83.6 ကီလိုရှိပါတယ်။ဒီကနေ့ခေတ်မှာတော့အဲ့လိုရှင်တွေတွေ့ဖို့ရှားသွားပါပြီ။အဲ့ချိန်တုန်းကတော့ဒီနည်းပညာဟာအလွန်နာမည်ကြီးပါတယ်။နောက်ပိုင်းမှာတော့သိပ္ပံပညာရှင်တွေဟာဂျိုပတ်လန်းနဲ့ကိုတက်ရှိတတဝါတွေဖြစ်တဲ့ခွေးမြောက်ရင်ကောင်းပိကူနဲ့တခြားတလိပ်ဆန်အသီးတွေနဲ့စမ်းသပ်လွှတ်တင်ခဲ့တယ်။1962ခုနှစ်အောက်တိုဘာလ12ရက်နေ့မှာအာကာသထဲမှာနည်းချဲဖို့လူသားနဲ့ခီးသွားခဲ့ကြတယ်။ Vasta လို့ခေါ်တဲ့လုံးမြန်ရင်တစ်စင်းဟာ Vikino Camedron ကနေကဘာပထမဦးဆုံးအာကာသယာဉ်မှုကိုလွှတ်တင်ခဲ့တယ်။သူရဲ့နာမည်ကတော့ယူရီဂန်ဂါရမဲဖြစ်ပါတယ်။ကဘာကိုတပတ်ပတ်ပြီးကီလိုပေါင်း4,100ပြန်တန်းပြီးတဲ့နောက်မှာသူဟာကဘာမြေပေါ်ကိုပြန်လည်ဆင်းသက်ခဲ့ပါတယ်။သူပြန်တန်းပြီးတဲ့နောက်မှာတခြားအာကာသယာဉ်မှုတွေပေါ်ထွက်လာခဲ့တယ်။ပထမဦးဆုံးအမျိုးသမီးအာကာသယာဉ်မှုတွေပထမဦးဆုံးခုံအများကြီးနဲ့အာကာသယာဉ်တွေပထမဆုံးအာကာသလမ်းလျှောက်မှုတွေပထမဆုံးလပေါ်လမ်းလျှောက်ခဲ့သူတွေစသဖြင့်ပေါ့1919ခုနှစ်စက်တင်ဘာလ26ရက်နေ့မှာအမျိုးသား469ဦးအမျိုးသမီး64ယောက်စုစုပေါင်းလူပေါင်း963ဦးဟာအာကာသတွေရောက်ဖူးနေပါပြီ2009ခုနှစ်ရဲ့လေးလာမှုတွေအရတော့အာကာသရှင်မှုတွေဟာရပ်ပေါင်း1000လောက်ကိုကဘာအပြင်ထွက်နေခဲ့ကြတယ်အာကာသတွေပြန်တန်းနေရတာဟာပြင်းကြီးပွဲကောင်းပေမဲ့လုံခြုံမှုတော့ရှိပါတယ်ရှင်အခုနောက်ပိုင်းအာဂါသရှင်ကထွက်ပြီးကြဲတရားရီစီကိုသွားမယ်ဆိုရင်အာဂါသဝတ်စုံဝတ်ထားတဲ့အတွက်ကြောင့်ကြောက်နေစရာတော့မလိုတော့ပါဘူးအာဂါသဝတ်စုံကိုတော့အာဂါသရှင်အသေးစားလိုတာပြောယူလို့ရပါတယ်ဒါကိုလည်းလုံးဝအုပ်တုံယုံလိုက်လို့တော့မရပါဘူးဘာမဆိုကြုံတွေ့ရနိုင်ပါတယ်ဥပမာအားဖြင့်တော့အာဂါသရဲ့လမ်းလျှောက်ရင်းကမှရင်မူးဟာအာဂါသရဲ့မှာလွင်မျောသွားနိုင်ပါတယ်ဟုတ်တာပေါ့အဲ့ဒါကတကယ်အဖြစ်မှန်ပါပဲရှင်အီတလီလူမျိုးအာဂါသရှင်မှုဖြစ်တဲ့လူကာပါမစ်စတော်နာဟာ
2013ခုနှစ်မှာအာကာသရဲ့ပထမအုပ်ဆုံးလမ်းလျှောက်ထွက်ခဲ့တယ်။သူ့ရဲ့ခေါင်းဆောင်ထဲမှာရှိတဲ့ရေရီစတင်လွတ်ပြီးတဲ့နောက်မှာရေရီအေးပေးဆက်ထဲကနေစိမ့်ထွက်လာခဲ့တယ်။အာကာသထဲမှာကစွဲငင်အားမရှိပါဘူး။ဒါကြောင့်ရေရီဟာအောက်ကိုကျမသွားခဲ့ဘူး။အဲ့ရေရီဟာမျက်လုံးတွေပါးစပ်တွေထဲဝင်လာခဲ့တယ်။အဲ့တုန်းကဆိုသူကဘာလုပ်လို့ဘာကန်ရမှန်းလည်းမသိခဲ့ပါဘူးတဲ့။ကျမတို့ဟာအာကာသရဲ့ခေါင်းစွတ်ချွတ်ထားလို့မရပါဘူး။ဒါကြောင့်သူတို့နိုင်တဲ့အရာတစ်ခုကတော့ကပ္ပမြေပြင်ပေါ်ကိုအမြန်ဆုံးစဉ်သက်ဖို့ပါပဲ။သူဘာမှမမြင်ရပဲမှန်းပြီးတော့ကပ္ပပေါ်စဉ်သက်ခဲ့ရတယ်။သူ့ဝိစုံမပြတ်စည်းအောင်ဂယုစိုက်ခဲ့ရပါတယ်။အာကာသဝိစုံတွေဟာဖီအားတွေထိုးပေါက်မှုဒဏ်တွေခံနိုင်အောင်ပြုလုပ်ထားတယ်။လေဟာနယ်ဟာလူတွေကိုဒုက္ခပေးနိုင်ပါတယ်။လူတွေဟာတဖြည်းဖြည်းဖောင်းလာပြီးတော့ပေါက်ထွက်သွားနိုင်ပါတယ်။အရာကို US လေတရဲတဦးဖြစ်တဲ့ဂျိုးဇက်ခေတ္တနာနဲ့စမ်းသပ်ခဲ့ပါတယ်။သူဟာ1960ခုနှစ်မှာစတာတိုစပီးယားကနေခုံချခဲ့ပါတယ်။ခုံချနေစဉ်အတွင်းမှာညာဘက်လက်အိတ်ကပြဿနာတက်ခဲ့တယ်။သူ့ရဲ့လက်ဟာလည်းဖောင်းတက်လာခဲ့တယ်။ကံကောင်းစွာနဲ့ပဲမြေပြင်ပေါ်ရောက်တော့သူ့ရဲ့လက်ကအကောင်းတိုင်းပြန်ဖြစ်သွားတယ်။တကယ်လို့အဲ့လိုဖြစ်ရမျိုးအာကာသရဲ့ဖြစ်ခဲ့မယ်ဆိုရင်ဖီးယားအပြောင်းလဲကြောင်းမလို့ပရိသတ်တို့အားလုံးဒုက္ခလှလှတွေ့ရတော့မှာပဲဖြစ်ပါတယ်။အဲ့ဒီအခြေအနေမျိုးမှာရင်မူးဟာအောက်ဆီဂျင်ပြတ်လတ်မှုတန်းကိုခံရမယ်။အဲ့ဒီဖြစ်စဉ်ကို NASA ကရင်မောင်းတဦးမှဖြစ်သွားခဲ့ပါတယ်။1966ခုနှစ်တုန်းကဟူစတန်မှာစမ်းသပ်ခဲ့တဲ့စစ်ဆေးချက်မှာပဲဖြစ်ပါတယ်။သူဟာသူ့ရဲ့ရှာဘော်ကတရွေးဟာလောင်ကျွမ်းနေတယ်လို့ခံစားရတယ်။နောက်ပိုင်းမှာတော့သူဟာတတိလက်သွားခဲ့တယ်။ကံကောင်းတာတစ်ခုကတော့အဲ့ဒီစမ်းသပ်ချက်ဟာကမ္ဘာမြေပြင်ပေါ်မှာဖြစ်သွားခဲ့တာပဲဖြစ်ပါတယ်။အာကာသဝတ်စုံမပါဘဲနဲ့ဆိုရင်သူခန္ဓာကိုယ်ရဲကရေတွေလောင်ကျွမ်းသွားမယ်ခန္ဓာကိုယ်ရဲက gas တွေစတင်ပွားလာမယ်နောက်ဆုံးမှာတော့တေသွားပါလိမ့်မယ်ဒါကြောင့်မလို့အာကာသရှင်မှုတွေဟာအာကာသဝိစုံကိုပို့ပြီးတော့ကြာကြာခံအောင်လှုပ်ရှားရပိုလွယ်ကူအောင်အလေးအကျင့်တွေလိုအပ်ပါတယ်အာကာသရဲ့မှာနောက်ထပ်အနေရတစ်ခုကတော့သေးငယ်တဲ့အုတ်ကာခဲတွေပဲဖြစ်ပါတယ်ရှင့်အဲ့ဒီရာလေးတွေဟာ1 gram လောက်တောင်မလေးပေမဲ့သူတို့ရဲ့အမြန်နှုန်းကတော့36တန်200ကီလိုမီတာအထိသွားနိုင်ပါတယ်။ဒါကြောင့်မလို့အာကာသဝတ်စုံဝတ်ထားရင်တောင်မှအဲ့ဒီအနေရကနေမကာကွယ်နိုင်ပါဘူးရှင့်။နောက်တစ်ခုကတော့ကပ္ပဂျိုပတ်လမ်းမှာရှိတဲ့အမိုက်စာလေးတွေဖြစ်ပါတယ်။အရာတွေဟာလူသားတွေလွတ်တင်ထားတဲ့ဂျိုရုအပိုင်းစာလေးတွေပဲဖြစ်ပါတယ်။ကပ္ပဘောကအမိုက်တွေနဲ့မတူတာကတော့သူတို့တွေဟာလေထဲမှာလွင်မျောနေတယ်။အာကာသရှင်မှုတွေနဲ့တိုက်မိမယ်ဆိုရင်အတိုက်ခံရသူဟာတေသွားနိုင်ပါတယ်။ဘသူမှမထင်ထားတဲ့နောက်ထပ်ကြောက်စရာအချက်တစ်ချက်ကတော့အာကာသထဲမှာအပီးတိုင်းပျောက်ကွယ်သွားခြင်းနဲ့လွင့်မျောနေခြင်းပါပဲ။အာကာသရင်မှုတွေဟာလည်းအာကာသထဲမှာအနေရကြုံပြီးတည်သွားတာထက်အခုလိုလွင့်မျောပြီးမှအောက်ဆီဂျင်ပြတ်ပြီးတဖြည်းဖြည်းတည်ဆုံးသွားမှကိုပိုပြီးကြောက်ကြပါတယ်။ဟုတ်ပါတယ်။အဲ့ဒါကိုလည်းလူတိုင်းစာနာနားလည်နိုင်မှာပါ။အာကာသတွေကစခန်းကနေထွက်သွားရင်ရှင်မူးတွေဟာသူတို့ရဲ့ခန္ဓာကိုယ်ကို26မီတာရှည်တဲ့စတီချိုးနဲ့ချိတ်ဆက်ပြီးမှထွက်ကြရတယ်။ဒါပြင်နှစ်ယောက်ဘူးတွဲပြီးထွက်ကြတယ်။သူတို့အချင်းချင်းလဲဂျိုးနဲ့ချိတ်ဆက်ထားရတယ်။ပထမထွက်တဲ့သူကသူ့ခန္ဓာကိုယ်ကိုအာကာသစခန်းနဲ့ချိတ်ဆက်ရပြီးနောက်တစ်ယောက်ကတော့ပထမလူနဲ့ချိတ်ဆက်ထားရပါတယ်။အဲ့လိုလှုပ်ချင်းဟာအာကာသရဲ့မလွင့်မျောအောင်ကာကွယ်ပေးပါတယ်။အခုထပ်တိတိုင်းတော့အဲ့လိုဂျိုးနဲ့ချိတ်ဆက်ထားတာကြောင့်မလို့အာကာသရဲ့မှာမလွင့်မျောခဲ့ကြပါဘူး။အဲ့လိုမျိုးနဲ့အာကာသရှင်မှုတွေဟာအနေရကြားရဲကနေအလုတ်လုံနေရပါတယ်။1983ခုနှစ်မှာတော့အာကာသရှင်မှုနှစ်ယောက်ဖြစ်တဲ့ဂျုတ်အယ်ဝင်နဲ့ဖတ်ခွန်ရက်တို့ဟာဂျိုးပက်လန်အပြင်ဘက်ကိုထွက်ပြီးတော့အလုတ်လုံကြရတယ်။အစပိုင်းမှာတော့အစီအစဉ်အတိုင်းဖြစ်ပေမဲ့နောက်ပိုင်းမှာတော့သူတို့တဲကတယောက်ကအာကာသရဲ့လွင့်စင်ထွက်သွားခဲ့တယ်။ကံကောင်းတာတစ်ခုကတော့သူတို့နှစ်ယောက်စလုံးကခေပဲဂျိုးတွေချိတ်ဆက်ထားတဲ့အတော့ကြောင့်မလို့ဘသူမှမသိခဲ့ရပါဘူး။တကယ်လို့ကေဘယ်ကျိုးတွေဒါမချိတ်ဆက်ထားခဲ့ဘူးဆိုရင်တော့မတွေးဝင်စရာပါပဲပရိသတ်တို့ရေအခုခေတ်မှာတော့အာကာသဝတ်စုံတွေကိုပို့ပြီးတော့အစင်းမြင့်အောင်လဲတီထွင်ထုတ်လုပ်လာခဲ့ကြပါပြီအဲ့လိုအစင်းမြင့်မြင့်ထုတ်လုပ်ခဲ့တာကြောင့်မလို့အာကာသရှင်မှုတွေကိုလည်းပို့ပြီးတော့ကာကွယ်လာနိုင်ပါတယ်နာဆာအဖွဲ့အစည်းဟာသူတို့တွေကိုမဖြစ်မနေခေါ်ယူလေးခြင်းကြပါတယ်တကယ်လို့ဝတ်စုံတွေဒါလောင်စာကုန်သွားခဲ့ရင်လှုပ်ရှားဖို့အစင်ပြေမပြေမဖြစ်တော့ပါဘူးသာဟာသူတို့ရဲ့ကံအပေါ်မူတည်သွားပါပြီ။သူတို့ဘလောက်ပဲစူးစမ်းစူးစမ်းစခန်းကိုပြန်ရောက်ဖို့ဆိုတာခဲယဉ်သွားပါပြီ။ဒ
တစုံတစ်ခုကိုတွန်းထုတ်ပြီးကမ္ဘာမြေပေါ်ဆင်းသက်လာခဲ့ရင်နောက်မှာမြေပြင်ပေါ်မရောက်ခင်မီးလောင်တေးဆုံးသွားမှာပါဒါပေမဲ့အဲ့ဒီလိုဖြစ်ရမျိုးတော့တခါမှမဖြစ်ဘူးပါဦးအဲ့လိုဖြစ်ခဲ့မယ်ဆိုရင်လေမီးမလောင်ခင်ကလေးကအောက်ဆီဂျင်ပြတ်လက်ပြီးတေးဆုံးသွားမှာပါပြီးရင်ခန္ဓာကိုယ်ဟာတဖြည်းဖြည်းပုတ်သောပျောက်ကွယ်သွားမယ်နောက်ပိုင်းမှာနေအပူချိန်ကြောင့်မလို့ခန္ဓာကိုယ်ရဲကအရေရေခြောက်ခမ်းပြီးတော့မမ်မီရောက်အလောင်းပုံစံနဲ့အာကာသထဲမှာလွင်မျောနေပါလိမ့်မယ်အခုကျမပြောခဲ့တာတွေဟာဝစ်စုံမပေါက်ပြဲပဲကျိုးပြတ်သွားခဲ့ရင်ဖြစ်လာနိုင်တဲ့အခြေအနေပါတကယ်လို့ဝစ်စုံမှာပျက်စီးခဲ့ရင်တော့တဖြည်းဖြည်းပုတ်သောပျောက်ကွယ်မယ်အစားခန္ဓာကိုယ်ရဲကအရေရေချက်ချင်းအငွေ့ပြန်ပြီးတော့ခဲတောင့်သွားပါလိမ့်မယ်ဝစ်စုံမပါဘဲသာအာကာသထဲရောက်ပြီးဆိုရင်တော့ချက်ချင်းဆိုသလိုအထီးခိုက်မခံတဲ့မမ်မီအဖြစ်ပြောင်းသွားမှာဖြစ်ပါတယ်ခန္ဓာကိုယ်အလောင်းကြီးကဂျိုးပန်လန်းမှာလဲကြာကြာရှိနေမှာမဟုတ်ပါဘူးအခုပြောခဲ့တာတွေက theory တသက်ပဲဖြစ်ပါတယ်လက်ရှိအချိန်မှာတော့အာကာသထဲမှာဘယ်အလောင်းမှာလဲရှိမနေပါဘူးပရိသတ်တို့ရေတချို့မတော်တဆတွေတော့ဖြစ်ခဲ့ပါတယ်ဥပမာအဖြစ်လုံးပြန်နှက်စည်းဖြစ်တဲ့ချာလာနဲ့ခွန်မီတို့တိုက်တဲ့မတော်တဆမှုတွေပေါ့အဲ့မှာပါသွားတဲ့သူတွေဟာအာကာသထဲမှာတော့မတည်ခဲ့ပါဘူးကဘာထဲမှာပဲတည်သွားခဲ့ကြပါတယ်တကယ်လို့အာကာသထဲမှာမတည်ဆုံးပဲစကန်းနာမှာတည်ခဲ့ရင်တော့သူတို့ရဲ့ရုပ်အလောင်းကိုကဘာမြေပေါ်ပြန်ပို့ပြီးတော့ဂုံပြူခြင်းခံရမှာပါလက်ရှိအာကာသထဲမှာလူအပိုင်းအစနည်းနည်းတော့ရှိပါတယ်အရာဟာပလူတိုဂျိုကိုရှာတွေ့ခဲ့တဲ့ခလိုက်တွန်ဘိုရဲ့အယိုးပြာတွေဖြစ်ပါတယ်ဒါဟာပထမဦးဆုံးအာကာသထဲလွင်မျောနေတဲ့လူသားအကျဉ်းအကြံပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ပရိသတ်များရှင်အခုကျမတင်ဆက်ပေးခဲ့တာကတော့အာကာသထဲမှာလူတယောက်လွင့်မျောသွားမယ်ဆိုရင်ဘာဖြစ်နိုင်မလဲဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးသွားတာပဲဖြစ်ပါတယ်ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ပရိသတ်တို့ကထပ်မံဖြည့်ဆွက်လိုပါကကောမန့်မှာပြန်ဆုံတွေ့ကြရအောင်လားရှင်ဒီဗီဒီယိုလေးကိုအစမအဆုံးတိုင်းကျမနဲ့တူတူလိုက်ပါကြည့်ရှုပေးခဲ့ကြတဲ့ဂျက်ပရိသတ်တို့ချင်းစီကိုလည်းကျေးဇူးအထူးတင်ရှိပါတယ်ရှင်